ဇက်ဖြင့်ညင်သာစွာမို့ယုံဖြင့်ရေသည်ချက်ချင်းရေခဲအဖြစ်သို့ပြောင်းသွားခဲ့သည်ရေခဲကိုအတုံးငယ်ဖြစ်အောင်ချိုးပြီးဖန်ခွက်ထဲထည့်လိုက်သည်သူ့တွင်အထူးစွမ်းအားရှိနေသည်ကိုဘယ်သူမှမသိပေသူ၏အမျက်နှုံးမှာလူသားတို့မမှန်းနိုင်သောနှုံးထက်ပိုမြန်သည့်တနေ့တွင်ယထာဘူတာယုံတွင်ထိုင်နေစဉ်သူသည်ပြထားသောယထာရောက်ရှိချိန်သည်အလွန်မြန်စွာရွေ့လျားနေသည်ကိုသတိထားမိသည်သူကြည့်လိုက်သည့်အခါယထာသည်အရှိန်ပြင်းစွာဆိုက်ရောက်လာတော့လဲဗရိတ်များပျက်စီးနေခြင်းကြောင့်မရက်နိုင်ဘဲဖြစ်သွားသည်သူသည်မစင်းစားတော့ဘဲယထာလမ်းပေါ်ခုန်ဆင်းကအမျက်နှုံးဖြင့်ယထာနောက်သို့လိုက်သည်ယထာထဲရှိလူများသည်အလွန်ထိတ်လန့်နေကြတော့လဲသူသည်အလွန်မြန်သဖြင့်ယထာမရောက်သေးမီနောက်ထပ်ဘူတာယုံသို့ရောက်သွားသည်သူသည်လမ်းကြောင်း၏အလယ်ဗဟိုတွင်လက်နှစ်ဖက်ကိုဆန့်ကာတားလိုက်သည်ယထာကဝင်တိုက်မိတော့လဲဆက်လက်ရွေ့လျားနေခြင်းကြောင့်ရှေ့မှန်ပေါ်တွင်ကပ်ပါသွားသည်သူ့ကိုယ်သူဆွဲထုတ်ရန်အားစိုက်ပြေးသည်နောက်ဘူတာယုံသို့ရောက်သောအခါရေပိုက်ကိုယူပြီးပလက်ဖောင်း၏အစွန်းနှစ်ဖက်ကိုတန်းလိုက်သည်လူတိုင်းကအံ့အားသင့်စွာသူ့ကိုစိုက်ကြည့်နေကြသည်ထို့နောက်လက်နှစ်ဖက်ကိုဆန့်ကာထပ်တားသည်ဒီတစ်ကြိမ်တွင်ယထာရောက်လာသည့်အခါချောမွေ့စွာရပ်တန့်သွားသည်မောင်းသူအားလက်မထောင်ပြလိုက်သည့်အချိန်တွင်မျော့ပိုက်ရဲ့ပြန်ကန်အားကြောင့်ယထာကနောက်ပြန်ဆုတ်သွားလေသည်